လိုကြည့်မယ်ကြည့်မယ်ရောင်းအိမ်မှရှိတာကြည့်မယ်သူပြင်သွားရင်ကျွန်တော်ကိုဖုန်းဆက်ပါလို့ကြည့်မယ်မှားတာလေဘာဖြစ်လို့မဆက်တာလဲကိုစီတိမယ်ထင်လို့ပါကိုစီနဲ့အတူရှိနေမယ်လို့ကြည့်မယ်ထင်လိုက်မိလို့ပါသူပဲသွားမယ်လို့ပြောပါလေကြည့်မယ်ကရာတေတင်တန်းသွားမယ်လို့တော့ပြောတာပဲကရာတေတင်တန်းဟုတ်လားကြည့်မယ်ဟုတ်ကဲ့ပါမယ်ဒီတဲ့အကြီးဒီနေ့ရှင်ခရတဲ့တဲ့နေရှိတာရှင်လည်းရှိမှာပါသူတင်တော့မြောက်တာတော့ကြာကျောင်းအိမ်ပြန်လိုက်တော့မယ်။ပြန်တော့လာရောလေ။ဟိုခဏလေးနေပါဦးရောလေ။ဘယ်လိုဖြစ်တာလဲ။ပြန်မဖြစ်မဲကိုစမ်းရင်ဟိုလေဟိုတစ်ခေါက်တော့လည်းအိမ်ပြန်နောက်ကျလို့ဆိုပြီးအဆုခံပြီးသွားပြီ။ဆုခံရတယ်။ဟာကျောင်းကအိမ်ပြန်နောက်ကျဆိုပြီးအဆုခံအောင်ကျောင်းကခလေးလား။ခလေးတော့မဟုတ်ဘူးပေါ့။ဒါပေမဲ့လေဟိုဟိုကောင်ရဲဟိုစစ်တယ်မှာဆုလာမလား။အကောင်ကကျောင်းနဲ့ပါတယ်။ပြီးတော့ရုံးခုနေနေတာအကောင်အိမ်မှာမလား။ကျောင်းကိုမင်းနေတယ်လေအကောင်မှနေတာလားလို့ဟုတ်တယ်လေဘာဖြစ်လို့လဲဟာဟာအဲဒါဆိုယွန်းနဲ့ဒီကောင်နဲ့ပါလေချက်တူနေတာဟာကိုဆိုင်ရလည်းမဟုတ်ပါဘူးယွန်းကသူကတာဝန်ရဆောက်ရှောက်ပေးနေရပါကျောင်းအဲဆိုလို့ရှင်ယွန်းမှာထူးခြားတဲ့စွမ်းအားတွေရှိနေလို့သူကတာဝန်ရဆောက်ရှောက်ပေးတယ်လို့ယွန်းကပြောချင်တာဟာလားဟုတ်တယ်လေယွန်းတို့ကြောင့်မှအဲ့ဒါထပ်ပို့ပြီးဘာမှမရှိဘူးဟုတ်ကျောင်းပြန်လိုက်တော့မယ်ကျောင်းဟမ်ကိုလေးကျောင်းအထင်လဲပြီးဆက်ဆင်းနေရတော့ကိုတောင်းမှာပါနော်ကျောင်းဟမ်ရှားပါတယ်ကျောင်းပြန်တော့မယ်ကျောင်းခဏလေးနေပါဦးအော်โอ้ยุดิโซรยวนจองเนี่ยเราเลิกไม่ได้หรอกยวนต้อมมาบาละยวนเปลี่ยนเนาะပြန်လဲမလားဒီရုံမိခါလာတယ်လားဒါလည်းပြန်သွားပြီဘာဖြစ်လို့ကိုစိုးရလာခဲ့တယ်ဟေးကင်ကြောဟောဘာလို့ဒီလိုလုပ်လာဘာလဲဘာလို့မောင်ကလည်းမင်းကိုလာရှာတာမင်းတို့ရောက်တာအတူတူရှိမှဒီလိုကိစ္စကြီးဖြစ်လာ။ကိုစိတ်တမန်စကားကိုဘယ်လိုကြီးပြောလိုက်တာလဲ။အခုကိုစိတ်တမန်ပြောလိုက်တဲ့စကားကရှင်ဘလောက်ကြီးစိတ်ခါကြလဲဆိုတော့ရောနားလေလား။ဆိုင်ရဲစခန်းရအောင်ဆို။ရောဘာဖြစ်ပြန်။ရုံးမိခါနဲ့သွားတွေ့ရင်လည်းညာဖြစ်တယ်လို့ကြားစေ။ရဲကတော့ဆိုင်ကိုတတ်တည်နေနဲ့ခေါ်ထားတာ။အာ
cosa tar cu te de tare la piece nare u tu zinwe tandra lene ne yan nyawe a pante ya te me to ka nwe ne na chin ba se so my mind to be safe to you my kid at home yeah and you after my tongue in me don't count on your way you hey tell me you won't let you say they don't even say shine Yeah.